Sedari gak apa dia sekarang? Oh, sedari gak biola, sedari biduri, mau sedari gak biola. Hah? Itu yang amat dia tau. Ketemu ini apa? Sih, hangga aja di buru ini. ผมไม่เอาอะไรนะเนี่ยเราอ่ะมันยินๆกว่าเลยยินๆอยู่แล้วเนาะเสียมาจีนเนี่ยเนี่ยจีนก็ไม่ได้ยินๆก็ไม่ได้มาเสียแต่จ้ะอ๋อแล้วก็แกเอาลงมิงลาว่าดินิงเนี่ยตริงกงก็รอสึกกองเสียด้วยสรุปสิอินเวสูตะคู่กระชิงปีนี้มาเลยเกียนเอเนี่ยปีเดียฟุปปองตัดด้วยก็สักครั้งคนละคู่ลงก็ติ้งไปไล่ไปโลติชิยามาเลยสรุปไอ้นี่มามะเนกก็จนเปล่าเลยงึกกินตะคู่ก็เลยคู่สรุปไอ้เตชาไปโลติชิยามา ချင်းပြည်နယ်မှာလေជីခမြုတ်ကိုချင်းတိုလိုင်းတပေါင်းစုတွေစီအေအင်းနဲ့စီဒီအက်ဘော်တွေကတင်ပတ်လိုက်ပြီးတော့သိရှိရပါတယ်။ဒီအက်ကတရင်ကောင်းနော်အခုတွင်းရမြုတ်ကိုလေတိုလိုင်းတပေါင်းစုတွေကခုဝန်နံပြီးမနေ့ပြန်တစ်ဖက်ခါလို့ဆိုလို့ရှိရင်ကျွန်တော်တို့တရင်ကောင်းကြားနံလောက်ပြီးဆိုတော့ဒီအက်ကဒီနေ့ရဲ့တရင်ကောင်းတွေကျွန်တော်အရင်ဦးဆုံးပြောပြတာဖြစ်ပါတယ်ဆိုတော့ဘိုးမတွေနော်အောင်ရစ
စစ်ကြောင်းဆိုတဲ့အားကိုကျွန်တော်တို့တော်လိုင်းတက်ပေါင်းဆိုတော့ဘယ်လိုလုပ်လိုက်လဲကျွန်တော်ပြန်ပြီးနားထောင်ကြည့်အောင်ကိုရေးပြောတာအဲ့ဒီနောက်မှာဘုံမတယောက်အာကူမောမောပျော်ကြီးပေါ့နော်ပျော်ကြီးလောင်နေတာကိုကျွန်တော်ပြန်ပြီးကြည့်ရမှာပြောတာဆိုတော့အာစကားတွေအများကြီးမပြတော့ဘူးမပြောတော့ဘူးအာတရင်ကောင်းတွေပြောပြီးပြီဆိုတော့ဒီအားကိုအော်ရစစ်ကြောင်းဆိုရင်ဘုံမရဲမိတယ်ပြောနေတာကိုကျွန်တော်စက်ပြီးကြည့်ကြည့်အောင်အော်ရစစ်ကြောင်းဘယ်လောက်ကျန်သေးလဲအင်းကဲအော်ရစစ်ကြောင်းဘယ်လောက်ကျန်သေးလဲပြီးတော့အော်ဒီကအော်ဒီကမဖြစ်သွားပြီလေ။ဟမ်။မဖြစ်သွားပြီလေ။အော်ဒီကမွေးကဲလိုက်တော့ဒီကောင်ကြိုက်ဘူးလား။ဟမ်။အလိန်ဝင်တာနဲ့တော့သွားရင်ကြားကြိုက်တယ်။ထုံတို့တော့မကဲဖြစ်တာနဲ့ဘယ်လိုလဲစင်ပြေလား။အော်ဒီကစင်ပြေလားအော်ဒီကအုပ်စုကြီး။အော်ဒီကအုပ်စုတွေကပါရတယ်လက်တော်ကြီးကမင်းတို့စစ်ကြောင်းစတော်တော့အဲတခွေရုံ800ထိုးတာ။ဟမ်။600ပေါ့မင်းတို့ဒီအလိန်ဝင်တဲ့ကောင်တွေဖမ်းပြီးတဲ့ကောင်တွေကပြန်ပြောပြရအောင်600။ကဲအခုဘယ်လောက်ကျန်သေးလဲ။တကယ်ဟုတ်လား။အတွက်ပိတ်စီပြီလား။ကျွန်တော်တက်ပြီးချက်လာအောင်ရလားမင်းတို့ဒေါ်လာတောင်ပေါ်မှာငါတို့ဒီနေ့ဒူးရည်ဒီအကောင်စားမယ်ရလားမင်းတို့ပြုတ်ပြီးတော့ဒူးရည်ဒူးရည်ဆိုင်လာမယ်ရလားอืมအဲမင်းတို့မြေဝါဒဖြစ်တာတော့ဆက်ဆိုင်ပြစီတော့တက်တော့နေဆိုပြီးဒီနေ့မှာဒူးရည်ဒီတော့ပေါ်ပါဟမ်ဟဲ့ဒါတော့မင်းတို့ရောက်ပြုတ်မယ်ဒေါ်လာတောင်ပေါ်မှာဒူးရည်ဒီရှေ့ရဆိုရတာမင်းမြေဝါဒမင်းတို့မြေဝါဒဟုတ်တယ်သူတို့လည်းမြေဝါဒအဲ့တော့အော်ဒီအလုံးမပြောတော့ねဝဲနေလို့ပြောတယ်ပလဲဝဲပလဲစစ်ကြောင်းကိုပြောတာအော်ဒီအလုံးပြောတာကလားကျေးဇူးအားကလေးကလားဟုတ်နော်တော်လေးတက်ပြီးဘာမှမထင်ဘူးနော်မင်းတို့အွန်ရဆိုရအနေငလို့စစ်ဆိုရအောင်ပြောလိုက်ဟုတ်ဟိုဘာဖြစ်လဲစစ်ကောင်စီတွေကတကယ်လေကြီးကပြောလိုက်ရင်ဘာဖြစ်တယ်ညာဖြစ်တယ်ဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ဟာငါတို့ကဘလို့မာတို့ကဘလို့နိုင်တာမင်းတို့တော်ဆောရှယ်မရှိတဲ့ပုံစံတော့ဟုတ်ကဲ့မင်းတို့ပြောတော့မင်းတို့ကမတက်တက်ကြိုင်နဲ့ပတ်တက်ကလေးတွေဘာဖြစ်တယ်ညာဖြစ်တယ်စောက်ကလေးတွေဘာညာလို့ကဲစောက်ကလေးတွေကမင်းတို့ကမယ်မင်းတို့ဘူကြီးတွေဘူမှုတွေကိုဖမ်းပြီးတော့ပါရိုက်နေတဲ့ကောင်တွေကတော့ဘောင်းမှမတက်ဘူးကြားလားဟုတ်တယ်နော်အခြေခံစစ်တင်တာ1,000,000 3,000,000အဲ့လိုတက်လာတဲ့ကောင်တွေပဲပါရိုက်ပါချက်နေတာကြားလားမင်းတို့ကဘူတင်တဲ့လေးနဲ့တက်ပြီးဆင်းလာတဲ့ကောင်တွေကောင်တွေလို့ပြောတဲ့ကောင်တွေကိုချိုးတုပ်ပြီးတော့မှထူထောင်နေတာကြားလားဟုတ်ကြားလားအဲ့ဒါမင်းတို့ပတ်သက်တယ်ဘူမှလေနော်ဒေဂျာနာတော့နန်းလေးတောင်းနေတဲ့မင်းတို့ဘူကြီးတွေကိုပါရိုက်ချက်နေတာ3,000,000တော့မှမင်းတို့ဒီ PDF တွေကိုမင်းတို့နိုင်တာဟုတ်ခုနိုင်သွားပြီအပြေမပြုတ်တဲ့အပြင်မင်းတို့နေပြပါတက်ဆုံးရှုံးတယ်မလားဒါလည်းမင်းတို့အလေရမချဘူးဟုတ်မင်းတို့လေသိမ့်မကြီးနဲ့ဟမ်ကြားလားဒီမင်းတို့ဘောမလောပြီးနေပါလေသိမ့်မကြီးနဲ့ဘာဖြစ်လို့လဲဆက်စရာဖြစ်နေလိမ့်မယ်နောက်တစ်ချိန်ငါတို့နဲ့တွေ့လို့ရှိရင်ငါတို့ကတော့လက်နဲ့မကင်ရင်တော့ပြည်သူ့လို့ပဲတတ်မှတ်ပါလိမ့်လက်နဲ့မကင်ရင်တော့ပြည်သူ့လို့ပဲတတ်မှတ်ပါမင်းတို့ကတော့ငါတို့ကိုဝေဖန်မဲ့ဝေဖန်မဲ့တိုက်မဲ့တိုက်ခိုက်ခိုက်စိတ်ဓာတ်ပဲပြောပြောငါတို့စိတ်နဲ့ငါတို့ကတော့ဘာမှလုပ်မှာမဟုတ်ဘူးဒါပေမဲ့ဥပဒေတော့ရှိတာပေါ့ကွာအဲ့ဒါကတော့ဥပဒေပိုင်းဆိုင်ရာအစိုးရပိုင်းဆိုင်ရာတွေသွားလိမ့်မယ်ဥပဒေပိုင်းဆိုင်ရာငါတို့ဒါကဝေတမလို့သားရဲ့အနေနဲ့ကတော့လက်နဲ့ကိုင်ပြီးတော့မှငါတို့ကြောင်းမလဲသေးဘူးငါတို့ကရန်သူတို့မတက်မတော့တော့ကြောင်မင်းတို့ဘာမှတော့လုပ်မှာမဟုတ်ဘူးဒါပေမဲ့ငါတို့မျက်နှာကိုတွေ့ရင်တော့မင်းတို့ရှက်နေလိမ့်မယ်သိလားရှက်ပြောင်းပြောင်းမှလားမပြောင်းမိတဲ့ငုတ်ပြီးတော့မှလားတိုက်တာအခုတော့သုံးနဲ့လေးနဲ့သားလေးကတော့ဟောက်တာပါရတာခံရရတယ်ဆိုတော့မင်းတို့ရှက်နေပါဆိုတော့ငါတို့ကဒါ၄မကြုံနဲ့ငါတို့ဘက်ကိုလေသိလားမင်းတို့ကဘက်ဘက်ကရှုံးတော့မှာကွာဘက်ဘက်ကရှုံးတော့မှာပေါ့ဘက်ဘက်ကရှုံးနေမင်းတို့တိုင်းနေပြီးပြို့ဖို့ပဲကြံတော့ချုံမှာငါတို့ကလည်းငါတို့ကလည်းစုဆောင်ပဲပြို့မယ်မင်းတို့လည်းဒီကုန်းတဲ့ကျုပ်စုခဲ့နိုင်ငံတကာချိတ်ဆက်ပြီးလည်းလည်းဝယ်ခွင့်တာရခဲ့မင်းတို့ဆိုတာနှစ်နှစ်မှခံတော့ဟုတ်တယ်နော်ခုဆိုလို့ရှိရင်ကျွန်တော်တို့မင်းတို့လိုမျိုးတက်တက်ကိုအချွေးလေးဝယ်လို့ရတာလို့နိုင်ငံတကာချိတ်ဆက်ပြီးဝယ်လို့ရတာလို့စိတ်ယုံရှိတာလို့ဆိုရင်မင်းတို့နှစ်နှစ်မှခံအောင်မင်းတို့အခု3နှစ်ထိခံနေသေးတယ်ဆိုတာသိလားမတို့ရတာလည်းလည်းဆွဲကင်ပြီးတော့မှရှိတာနဲ့ပြည့်အောင်လုပ်နေလို့မင်းတို့အခု3နှစ်ခံတာဒါတော့မင်းတို့တော့တောင်ချဆိုင်နေကြလားမင်းတို့ဘာမှမလုပ်ဘာလို့ခံတဲ့ PDF တွေရတယ်ပုံစံတက်ဖို့တက်ကောင်တယောက်မှမတွေ့ငါလည်းမတွေ့ဘူး PDF
ာတော့ဘာလဲမတက်ဘူးကွာအဲဘူလုံးတက်နေတဲ့ကောင်လေးနော်ဟုတ်ပါဘူးဖမ်းပြီးကောင်းကောင်းသုံးပါလေကြာအဲ့ဒါလည်းနေရှက်လို့လေးတော့လေးတော့မတိုက်သေးဘူးသိလားဆောင်းချော်ပြီးမို့တဲ့လားဘယ်လိုပေါ်မှာဘူးတက်လာမှာကြောက်နေလို့နော်စီစီနေလေးစင်းလေးမမြင်ရမှာဆိုလို့အင်းတွေကိုသူတို့နားမှာရှိတဲ့အင်းတွေကိုကလုံးမြှို့ရတာကအမှန်တရားနော်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်ပွဲလိုက်ဖယက်ကလေးတို့ရုပ်ရုပ်ကြောက်ရုပ်ကိုကြည့်လိုက်ပေါ်လိုက်ဟုတ်ပါဘူးဒါကြောက်ရင်ကြောက်ပါလေရုပ်ရုပ်ရုပ်
တယ်တပြောင်းယာလူတူပြောင်းနေဟုတ်လားရှင်းတန်းမှာရှင်းတန်းတော့တန်းလေးလေမှာခဏတောင်းမှာအဲ့မှာအဲ့နော်စစ်တန်းကိုတော့ချင်ကြတယ်ဟုတ်ပါကြောက်နေကြပြီဟုတ်မအဲ့မှာပါပြီးတော့ဗောနနောက်ပဲနောက်တန်းမှာပဲနေချင်တာလေမြန်မာတော့တော်တယ်နော်နောက်တန်းအောင်ဒီကျင်းတဲ့လူများတယ်လူမြတ်တာဟောမတွေပြောင်းရက်ပေးပါဆောင်ရက်ပေးမှုဆိုရင်ဒါကလက်အောင်ငယ်သားတွေကိစ္စပေါ့ချင်းပါအဲ့ဒါကိုရှောင်စေချင်တယ်နော်ကဲဆောင်မတွေလားအဲ့တော့ကျောင်းဆရာကြီးအရပြောပါလေနော်အဲ့တော့မင်္ဂလာပါကိုမောင်မောင်မင်္ဂလာပါဒီမှာဒီကြီးကိုချစ်တဲ့စိတ်မြန်မာတက်မလို့ဒီကိုချစ်တဲ့စိတ်ကြောက်တယ်မြန်မာတက်မလို့ဒီကျောင်းမှာမရှိအောင်ရအောင်တော့မရှိအောင်ဟုတ်မရှိအောင်မရှိအောင်လို့ကြာပြီကြာပြီဘာနည်းနဲ့ဝေဖန်ပါအဲ့တော့ကောလကဝိုင်းနေတင်တော်လို့ရှိရင်လက်နာ30ဟုတ်တယ်မမိပါနဲ့နော်။ဝိုင်းနေဆိုတော့သူကလာရှိလိုက်လို့ရှိရင်တောင်းပါစစ်တက်ကြပါစစ်တက်တွေကလာလို့ရှိရင်နော်သူသားသမီးတွေစစ်တက်ပြောင်းပါခဏခဏပေါ်နေရလေးကိုနော်တခြားဝင်ကြီးတွေနဲ့လည်းစားထိုးပါအောင်လို့ဒါကျွန်တော်တို့နေအတန်ပေးချင်တယ်။အဲ့ဒါဆိုတော့
အခုအဲ့ဒီဒီတာတွေချက်လက်တွေပေါ်မှာကြည့်ပြီးတော့ကျွန်တော်သုံးသပ်ရမယ်ဆိုရှင်မုန်းတဲ့သူတွေကတော်တော်များတဲ့အတွက်ကျွန်တော်ဘယ်အောင်လဲမုန်းတဲ့တော်တော်တော်များနေပြီဘုမေအောင်လိုက်ညံ့တာပေါ့နော်ဟုတ်ရန်ကြီးလိုင်းပေါ်မှာအပြစီအဲ့လောက်ပဲပြောစီဟုတ်ဟုတ်အဲ့တော့ဗျာမင်းတတိထားတော့ online ပေါ်အတက်ကိုပေါ်နေတော့ပြန်ပါတော့ကဲနော်အဲ့ဒါကြောင့်မို့လို့တော်တော်များများဟာဦးမြအောင်နဲ့ဘယ်စီလွတ်နေတဲ့သူတွေကိုလည်းအမင်းအောင်နဲ့ပုံကိုတက်မသုံးနဲ့တော့ဘာလို့လဲဆိုစစ်သားတွေကနော်မင်းအောင်လည်းရေပုံပမီလို့ရှိရင်အရန်ကိုစစ်တဲ့ကြနေတာနော်ဒီတခုရဲ့နိုင်ငံကြီးလုပ်နေကြတာအဲ့တော့ပြောရမယ်ဆိုဗျာစစ်တမ်းကြီးရှိသဘောဗျာဖက်လက်ဖက်ပြက်လက်လက်တက်တက်လက်ရှိပြီးတော့နိုင်ငံကြီးအပြစ်တကယ်အလုံးလုံးနိုင်တဲ့နော်ပြက်ပြက်သားသားရှိရဲ့ကောင်းအောင်လေးပါလေရှိရှိနေနေရာလေးပါလေလေးပေးလိုက်ပါဟုတ်ဟုတ်ရှားနေရာရှိတယ်ကျင်ညာတယ်ဆိုရင်တော့ပြန်သွားရင်တော့လို့ရှိနေတက်တဲ့အားလုံးချုပ်နိုင်တဲ့ရှားနေရာလေးရှိပါတယ်ဟုတ်ဟုတ်လုံးနိုင်တဲ့သူတွေရှားမျက်နှာလေးလေကျွန်တော်တို့ဒီပြောင်းမြင်ချင်တာအဲ့မှာသူမျက်နှာမြင်ချင်းလေကျွန်တော်မျက်ကြောင်မြင်ချင်းလာစဉ်းစားတွေ့ဟိုဘက်ကလေအဲ့တော့ဦးမြအောင်ကမျက်နှာရှိနေတဲ့ကာလပတ်လုံးငြိမ်းချမ်းရတာဘလို့မှဤနိုင်လို့ရမှာမဟုတ်ဘူးကဲဆိုတော့ဒီကဘုံမပြောင်းရေးကပေါ့နော်မင်းအောင်လည်းမျက်နှာကိုစစ်သားတွေကမြင်ချင်တော့တဲ့နော်မင်းအောင်လည်းမျက်နှာကိုမြင်လို့ရှိရင်စစ်တပ်ကိုကြားလို့တဲ့နော်အဲ့မှာစစ်တပ်မှာတေလို့မသားလောင်းမြင်လို့ရှိရင်ပူပြီးတော့စစ်တချမ်းသာတေးတယ်တဲ့နော်ဆိုတော့မင်းတို့အဘကပြောင်းစစ်စစ်နေဆိုတော့ဘာလို့လဲဆိုလို့ရှိရင်မင်းတို့တေတာကထူးထွေးနေတာလေဒါကြောင့်မလို့ပြေးပြောင်းမှာဘာမှမပြောင်းဘူးသူ့မျက်နှာကဆိုတော့ဒီနေ့ညတော့ဒီလိုနဲ့ပဲဆုံးသွားမှာနော်ကျွန်တော်ဒီဗီဒီယိုကိုဆုံးထိကြည့်ရှုပေးတဲ့အလို့တွေကိုလည်းအားလုံးကိုကြည့်ဒီမှာနောက်ဗီဒီယိုမှာကျွန်တော်နဲ့အတူပြန်ပြီးကြည့်ရန်တွေ့ကြပြီနော်ဆို